ကြမ်းဖက်တဲ့နီးနဲ့စစ်အာဏာသိမ်းလိုက်တာကြောင့် NCA ကိုချိုးဖောက်တာဘယ်သူလဲဆိုတာပြောစရာမလိုတော့ဘူးလို့ကေအမျိုးသား CEO NCA ပြောခွင့်ရပဒိုစော်တော်နီကပြောပါတယ်အောက်ခံပေးပို့ထားပါတယ်ရှင်ကျင်းယူကင်းမြို့သားစီအောင်ပါဝင်ဤဦးတွေကပြည်သူ့ကာကွယ်တပ်ဖွဲ့ PDF တွေကိုစစ်တပ်နဲ့လည်းနဲ့တက်ဆိုင်ပေးတာတွေကြောင့်အကြမ်းဖက်မှုတွေပေါ်ပေါက်လာပြီးနိုင်ငံတော်ငြိမ်းချမ်းရေးပြပြရတယ်လို့ဩဂုတ်လ9ရက်နေ့ကစစ်ကောင်းဆောင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကပြောကြားခဲ့ပါတယ်အကြမ်းဖက်တဲ့နည်းနဲ့အာဏာသိမ်းခဲ့တာကြောင့်တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစရေးသဘောတူစာချုပ် NCO ကိုချိုးဖောက်တာဘူးဆိုတာပြောစရာမလိုတော့ဘူးလို့ကျင်းမြို့သားစီအောင်ကျင်းယူပြောခွင့်ရပရိုစော်တော်နီကပြောပါတယ်အမှန်မှားတော့အဲ့ဒါတော့သူဒါအောင်ပြောရမယ်ဆိုရင်တော့တကယ်ကြောင်းမြန်ပြန် view ရမယ်သဘောတော်ရှိပါဘူးလို့ဆိုတော့ဒီ NCO ညွှန်းဆိုတဲ့အဓိကအနှစ်သာရကလည်းဆိုတော့နိုင်ငံရေးပြဿနာကိုနိုင်ငံရေးနဲ့ဖြစ်ရှိတဲ့အခါမှာနိုင်ငံရေးရည်မှုသိနေသွားမယ်ဆိုတာအကြမ်းမဖက်တဲ့ဘယ်လိုလဲဟောအောင်ပေါ့နော်အကြမ်းဖက်တဲ့နည်းကိုမလုပ်ဘဲနဲ့ဟိုတာပေါ့ပြဿနာကိုဖြစ်နိုင်ငံချင်းတော့ဖြစ်ရှိတဲ့နည်းကိုပြောတာဖြစ်တယ်ဒါပေမဲ့တကယ်တမ်းကျတော့သူကအဲ့ဒါကိုချူဖောက်ပြီးတော့အကြမ်းဖက်တဲ့နည်းနဲ့ပဲအနာတန်တိုင်းတဲ့အခါကျတော့ NCO ချူဖောက်တာကဘယ်သူလဲဆိုတာကျွန်တော်တို့ထွေထူးပြောရအောင်လို့တော့ဒါအပြင်လက်ရှိမှာလည်း KNU နေနဲ့တပ်မ133ခုပူးပေါင်းပြီးစစ်တောင်းမြစ်ဝမ်းမှာတိုက်ခွက်တွေဖော်ဆောင်နိုင်မှုလက်ရှိ KNU ဥက္ကဋ္ဌနဲ့စစ်ဦးစီးချုပ်တို့ကပူးပေါင်းကြံစည်နေတယ်လို့စစ်ကောင်းဆောင်ကပြောဆိုခဲ့ပါတယ်တိုက်ခွက်ဖော်တာကတပ်မကသူ့ရဲ့ချင်းနဲ့တူရှိပြီးစစ်တောင်းမြစ်ဝမ်းတစ်ခုလုံးကိုပြန်ပြီးတော့ထိုးစစ်ဆင်မယ်လို့တိတန့်ခွဲထုတ်ပြောလာတာဟာသူတို့စစ်ကောင်းကြီးလုံနေကြကျွန်တော်တို့အဖွဲ့အစည်းကိုထိုးခွဲတာလို့ကင်းရင်မျိုးသားစီယုံ KNU ပြောခွင့်ရဘရိုစော်တောင်းနီကပြောပါတယ်ပြောဆိုလာဆိုကျွန်တော်တို့ဥက္ကဋ္ဌနဲ့စုစုကြုပ်ကတိုင်ပြီးတော့အဲ့မှာဟိုဒီကျွန်တော်တို့တက်မှတ်35ဆိုပြီးတော့အဲ့မှာစစ်တောင်းမြင်းဝန်းတွေပြီးတခုလုံးကိုပြန်ပြန်ပြောထိုးစစ်ဆင်မယ်စစ်တွေပေါ်တော့မယ်ဆိုတော့ကျွန်တော်ပြောချင်တာကတော့သူအဲ့လိုပွက်ပြီးတော့ပေါ်တယ်ဆိုတာဒါသူ့ရည်ရွယ်နဲ့သူပဲဒါကတော့ကျွန်တော်တို့တောက်လျှောက်ပဲသူပဲထိုးခွဲလုပ်နေကြအလုပ်အစီအစဉ်ဒါမှမဟုတ်ဒီနေ့ဒီကလာမှာသူလုပ်ကုန်တာတခုမှပေါ်မအောင်မြင်နေတဲ့အခါမှာသူလုပ်ကုန်ကင်ကိုပြောဖို့ဆုံးပဲကြိလိုက်တဲ့အခါမှာစစ်တမ်းကြီးဆက်လေးခုထဲမှာကိုကစစ်တမ်းကြီးအဲချမ်းအင်အားကြီးတဲ့စစ်တမ်းကြီးတခုဖြစ်တဲ့အရှင်းအောင်တိုင်းစစ်တမ်းကရောကလုံးဝမထင်မနဲ့တလားတော့မကြဘူးကြားသွားတဲ့အခါကျတော့သူကဟိုတိတ်ခါလဲဆယ်လို့မရဘူးစောက်တီရလဲမရဘူးကနာလဲမငြိမ်တော့ဘူးဟိုထိုင်ရထားရနဲ့ပြောတဲ့ဟာလဲမိုးမထီမြင်မထီတော့ဟိုပြောလိုက်ဒီပြောလိုက်နိုင်လူကြီးတယောက်ရဲ့စတန်ဒါလုံးဝပြောက်သွားပြီးဒီအခြေအနေမျိုးကကျွန်တော်တို့ကြည့်ရတာဒီပုံတိုင်းနဲ့သွားဆိုသူလမ်းဆုံးရောက်ပြီးတော့သိမ့်မကြတော့ဘူးဆိုတော့ကျွန်တော်ဒါပဲပြောချင်တယ်။တမန်ငါနေမီဖာပုံမူရောခိုင်အတွင်းကဖာပုံမျိုးနဲ့တိုင်ရင်ချို့ကိုဂဲလန်လေးပူပေါင်းစကြောင်းတွေကပြီးတဲ့သိမ့်ပိုင်ပြီးထိချုပ်ထားပါတယ်။ဒါပြင်ကြံရှိနေတဲ့တိုင်ရင်နဲ့စစ်ပြူဟာကိုဆက်လက်ဝိုင်းရံပိတ်ဆို့ထားပါတယ်။စစ်ကောင်ကြီးရဲ့တိုင်းစစ်ဌာနချုပ်တိုင်ရင်တက်စကန်တွေကိုလက်လွတ်လိုက်ရတာတွေကြောင့်စစ်ကောင်ဆောင်ပြောတဲ့စကားတွေဟာဂရောင်ချောက်ချားနဲ့ဆူဆဲပြောဆိုတဲ့စကားတွေလို့တမန်ငါပြောခွင့်ရဗိုလ်မှူးကြီးစောက်ကလေးတို့ကပြောပါတယ်။သူပြောတဲ့ဟန်နေကဟိုတော့ဒီသူတရဲ့ဟိုတော့ဒီအထီးခိုက်ကြဆုံးများပြီးတော့မှသူကပြည့်ပြီးတော့သူတို့သခန်းညာအများကြီးသူများဒီသိမ်းလုံးရတဲ့ပုံမှာသူတို့ကသူစိတ်ကဒီရောက်ချောက်ချဖြစ်ပြီးတော့ဒါလည်းဒီလူဆိုဆွဲဒီလူဆိုဆွဲနဲ့သူပြောတဲ့စကားမျိုးပဲဖြစ်တယ်လို့ဒါကျွန်တော်အနေနဲ့မြင်တယ်။ဒါအပြင်တပ်မတဲ့နေမြေအတွင်းစစ်ကောင်ရဲ့ဝင်းတာဗန်၄ K စကန်နဲ့တရင်တက်စကန်တွေကိုကဲလန်လေးပူပေါင်းစကြောင်းတွေကတိုက်ခိုက်တာဝိုင်းရံပိတ်ဆို့ထားပါတယ်။စစ်ကောင်ဆောင်ပြောဆိုနေတဲ့တပ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအရင်ကလည်းလောက်ခဲ့တယ်လို့ခုလည်းလှုပ်ဆောင်နေပြီးတော်လိုင်းမပြီးမရှိဆက်လက်လှုပ်ဆောင်ရမယ့်ကိစ္စတွေဖြစ်တယ်လို့တပ်မတဲ့တွင်ရင်မူစော်ရင်နိုင်ကပြောပါတယ်။ဒါနဲ့ကျွန်တော်တပ်မတဲ့တပ်မငါကြတော့ဟိုဒီတပ်ပိုင်းဆိုင်ရာပတ်သက်ပြီးလောက်နေကြတော့ဒီစစ်စင်းဖော်ဆောင်မှုကိစ္စတော့အများလည်းလောက်တယ်အခုလည်းလောက်တယ်အဲအဲ့ဒီကျွန်တော်တို့ဒီမြေတော်လည်းကြီးမှောင်ပြီးတော့ကျွန်တော်ဆက်လက်ပြီးလောက်ရမယ့်ကိစ္စပဲလေအဲ့ဒါအခုဒီတို့ကတော့ဘယ်လိုပြောလဲယူမီဝိုင်းဆိုတော့သူပြောကြတယ်လျှောက်ပြောပါလေလေဟေးအချမ်းဖက်ရလားအချမ်းမဖက်ရလားသူတို့အဲလက်နဲ့ကြီးတွေပြည့်လင်းရင်ပေါင်းချပြီးတော့ယူရမီရှုဆက်ရသူသူစားကြတပတ်မှပြုတ်နေတိုင်းသားတွေအဲသူเนี่ยทุกฤษาสุขะเปรู้จ้ะတော့သူအမျိုးမျိုးပြီးတော့အပေါက်လေးလေးပြောတာပေါ့နော်ဆရာနာတိုင်းပြီးနောက်ပိုင်းကျင်းမျိုးသားစီယုံကဲန်နေမီအားလုံးလူလူမှာစစ်ကောင်စီတက်တွေနဲ့ကဲလန်လေး KNDO PDF ပူးပေါင်းစကြောင်းနေတဲ့တိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်နှစ်ဖက်တိုက်ပွဲတွင်စစ်ကောင်စီကမြေပြင်လက်နက်ကြီးပြင်လေးချောင်းကနေဘုံကျက်တိုက်ခိုက်တာဒုံးမုံကျက်ချတိုက်ခိုက်တာတွေလှုပ်ဆောင်ခဲ့ပါတယ်2021ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ကစပြီး2024ခုနှစ်ဇွန်လအထိဒေသခံပြည်သူ12သိန်းကျော်ဟာနေရွှေငေါ်ထပြတင်းရှောင်နေရတယ်လို့ KNU ကထုတ်ပြန်ထားပါတယ်
ကျွန်တော်အောင်ခံပါ။